ကျွန်တော်တို့ဒါအဝေးစားပေါ့နော်နောက်တစ်စုံကျွန်တော်တို့ထက်လဲပြီးတော့ရောအချိန်လေးရှိကြအောင်လည်းထက်ရိုက်မယ်စေကူးရင်လာပါတယ်ဒီပေါ်အခုဆိုရင်မော်တရားခုနကတော့သူကဒီဂျီကိုမိုက်ရပေါ့နော်ပေပေနေနေဒီဗီဝိုင်းဆိုတော့အခုသူကခရုလောက်တော့မှာဖြစ်ပါတယ်သူခရုတော့မှာပါအရင်ဆုံးပေါ့နော်ဘယ်လိုပြောရမလဲဝင်းတလုံးကောင်းရင်ကောင်းမခဲဘူးဆိုပြန်လို့ကောင်းဝင်းတော့မဟုတ်ပါဘူးအခုကဘိုက်စားနေတယ်ကျွန်တော်ဘိုက်ကိုအရင်ဖြည့်လိုက်တဲ့ခါကျရင်အဲဒီကဆန်းဆန်းလေးတော့ထွက်လာမှာပေါ့နော်အဲ့လာကိုကျွန်တော်ပြောလာဖြစ်ပါတယ်အခုကျွန်တော်မုံသားมาဖြစ်ပါတယ်ကျွန်တော်มาပြီးว่าပါပြီဒါ special set ဖြစ်ပါတယ်ကျွန်တော်ဟို model မကြီးကကျွန်တော်ဝယ်ကြည့်ရဖြစ်ပါတယ် model ကြီးသားပါเนาะအဲ့လိုမျိုးဘယ်ဘယ်ရောက်ပါเนาะတော့ဘုံမစီအောင်มาကြည့်ရမှာပါအဲ့လိုဘယ်ဘယ်ရောက်တော့ဘုံမစီရအဲ့လိုပေါ့တစ်ခါလေကြာရင်သူတို့ကအလှမတော့ဘုံရိုက်နေတော့မှာသူတို့ကဝင်မစားရဲဘူးဗျာကြည့်ရမှာအဲ့လိုမျိုးခြိုက်တဲ့လူကအော်မောင်လေးသားမောင်လေးသားဆိုရင်အဲ့လိုမျိုးအတင်းကြည့်ရအဲ့လိုမျိုးရေးပါတိုက်တော့သူတို့တော့ဘုံရဲမတောက်ပါမူပါတယ်အဲ့လိုမျိုးပါကိုယ်စီကျွန်တော်တို့ခန့်နာနေဖြစ်ပါတယ်ဒီဘက်မှာမော်ဒယ်ရှိပါတယ်ပြပါမယ် Hello အားလုံးမင်္ဂလာပါအခုကတော့နေစီတို့နေရာအတူတူစားရဲချိန်ပဲဖြစ်ပါတယ်ဤကြောင့်မှာပါအခုဤဖို့အတွက်စောင့်နေရပါဒီမှာခောက်ဆွဲလေးရယ်ပြီးတော့ပပတီးရယ်မှားထားတယ်ပြီးတော့ခဏနေကြရယ်ထပ်ပြီးတော့တွားရိုက်မှာပေါ့နော်အခုဤဖို့ထောက်နေရပါဤတော့ထောက်နေရပါပြီးရပါပြီပပတိသာလိုက်ဆန်နေတော့ဒီလိုမျိုးရေးရတဲ့ပါခင်ဗျာအခုမှစီးကူတော်တွေလာတာပါအဲကျွန်တော်တို့ရဲ့စီးပူနဲ့နှစ်ဘက်မှာဖြစ်ပါတယ်ဘက်မှာသူ့ရွေးနေပါတယ်အဓိကကျွန်တော်မပါလဲဘာမှမဖြစ်ပါဘူးကျွန်တော်မော်ဒယ်ပဲအဓိကကြည့်ပါအရင်တော့ခေါက်လေးလေးကိုညီရပါတယ်ဒီဝိုင်းတော့ညီရစိုက်စားရတော့ပါပါမကံပါကျွန်တော်ဆွဲတော့မှာမလို့မော်ဒယ်ကောင်းတယ်လားပါ။ဒါမှရတဲ့အေးအေးစားပြပါကျွန်တော်တို့ဆွဲပါပြီ။ဟုတ်။ဒီမြတ်သားကပြုစုကြီးတွေကိုသူကတင်တော့မှာပါ။ဟုတ်။အစားပုံမြဲပုံမျိုး။စိုက်ဤလိုက်မပြောလားစိုက်ဤလိုက်။ဆွဲရတဲ့ကြမ်းတူချောက်ကြီးနေ level 1မှာထည့်ထားတာပါဒါပေမဲ့ချက်တော့ကတော့ပုံမှန်ပါပဲဒီတက်ပူဆိုင်မစားနိုင်တော့ဘူးအဲ့ဒါဆိုအရင်အဆက်ကြီးမစားနိုင်တော့လीဒါဆိုတော့ပဲအခုတော့ကောအဆက်ကြီးလာနေပြီ level လေးอ่ะကျွန်တော်ဒီ level 1ဆိုတော့ပါပဲအခုတော့တော့ဝဲနေအမေကြီကျွန်တော်ကုစုံရီစင်တာရောက်ရှိနေပါပြီ။မိုးပေါ်နည်းနည်းချုံနေပါပြီ။ဟုတ်။
အကပါဂိမှာဖြစ်ပါတယ်ကပါဂိမှာတော့မရရဲပါဘူးကင်မရာထုတ်လိုက်ရတယ်ညီလေးဒီမှာတမောက်ရလို့မရပါဘူးအဲအဲ့လိုပြောပါတယ်ဒီရဲ့ဒီနဲ့ဖိနေအအဓိကအဲ့လိုကြံစည်ဘာလို့ဖြစ်လဲဆိုတော့ကျွန်တော်ထင်တာတော့ဒီ license နံပါတ်တွေကြောင့်ပဲနေမှာပါသိလားကား license နံပါတ်တွေပေါ်ရင်တချို့ကားပိုင်ရှင်တွေတည်ယူတော့မကြောက်ဘူးအာအဲ့ဒါကြောင့်နေမှာပါဒီမှာပဲထိုးလိုက်နော်ဟုတ်ဒီမှာပဲထိုးလိုက်ပါပလင်းနဲ့ညမှာပဲကားပလင်းအားလုံးပဲအခုဆိုရင်ကျွန်တော်တို့ destination တွေရောရောက်ပါပြီကျွန်တော်ဒီ15မိနစ်တွင်းမှာဓာတ်ပုံတစ်ပုံဘယ်လိုမြဲမြဲဆန်ဆန်ရိုက်မလဲဆိုတဲ့အားလေးကိုပြပြပါဖြစ်ပါတယ်ကျွန်တော်အရင်ဆုံးပလင်းရှာတယ်ပေါ့နော်ဆိုဂျူပလင်းဖြစ်ဖြစ်ပေါ့ကျွန်တော်တို့ဘလို့ရောဝိုင်းပလင်းလေးပဲဖြစ်ဖြစ်အခုတခုခုဆိုအဆင်ပြေပါတယ်ကျွန်တော်အဲ့ဒါလေးဒီဘက်မှာထက်ချာဘုမဘာမှမရှိတော့ပါဘူးအခုလာတောင်းဒီလေးလားဈေးကြီးတယ်ပါဈေးကြီးတယ်ဘယ်ရောက်နေတူခဲ့ဟာဒီကပလင်းနဲ့တူခဲ့ဟာဒီလားဟာအဲ့မဆိုအဲ့လောက်လေးကွတ်တီပဲကွတ်တီပဲပလင်းလေးတစ်ချက်လောက်ဖောက်ပေးခဲ့ပါနောက်ပြန်တော့တခါလေးတော့မာဒီ model မိုင်းတော့မှာပါကျွန်တော်မတော့ပါဘူးကျွန်တော်အခုဆိုရင် plan လည်းရပြီ model လည်း set ready ဖြစ်ပါပြီအကုန်လုံး camera setting တွေလည်း ready ဖြစ်ပါပြီကျွန်တော်15မိနစ်အတွင်းမှာလုံးဝအပိပရဲမှာဖြစ်ပါတယ်ဟိုမိုင်းကစမမတ်သေးဘူးဆိုတော့ကျွန်တော်တို့ဘက်မှာရင်တော့ရိုက်ပါမယ်ကျွန်တော်အဲ့လိုလူလည်းကြတာပေါ့နော်ဒီဘဝမှာချစ်တိုင်းလေโอเคပါအခုဆိုရင်ကျွန်တော်တို့ရဲ့ vlog လေးကပြီးဆုံးသွားပါပြီကျွန်တော်တို့ဒါပတ်တူးပေါ့နော်ပတ်ဝန်းကလည်းပထမဗီဒီယိုမှာတင်ပြတာပါဒါဒုတိယဗီဒီယိုပတ်တူးပါကျွန်တော်တို့ဒီနေ့ photoshoot လေးပြီးသွားပါပြီဟောပေါ့နော်ကျွန်တော်တို့ရဲ့ model လေးရဲ့ဘာများပြောချင်ပါသလဲဒီ vlog ပေါ့ဒီ vlog နဲ့ပတ်သက်ပြီးတော့ဒီ vlog နဲ့ပတ်သက်ပြီးတော့ညီမကိုဖိတ်ခေါ်ပေးရယ်ကိုရောလီကိုလည်းအထူးကျေးဇူးတင်ရှိပါတယ်နောက်ထပ်ဒီညီမတို့ရဲ့ဒီ vlog လေးတွေဗီဒီယိုလေးတွေဖိုတိုလေးတွေနဲ့ပတ်သက်ပြီးတော့လည်းစိတ်ဝင်စားအောင်ဒီချာစနစ်ကြရိုက်ကူပေးတဲ့အတွက်လည်းအရန်ကျေးဇူးတင်ပါတယ်အရန်လည်းအခုစိတ်ဝင်စားနေပါပြီအဲဒီဖိုတိုလေးဖိုတိုလေးကတော့အခုမြင်ရသေးဘူးပေါ့နော်
ตัว surprise นี่เนี่ยปีมาญาติมาเอาปะมาป่ะเออญาติมาอะไรตัวละยังยิ้มคงนี่บาบีแล้วถ้าแล้วญาติมาโอ้ตาอเตกวยเนี่ยไอ้ตัวละสปอร์ตไปไอ้ตัวยังจี้ซุติมาเลยลูกพี่อ่ะดิแล้วตอกไข่เนี่ยสลิดดิแล้วตอกไข่เนี่ยตัวยังจี้ซุติมาเลยลูกฮะโอเคป่ะเออဆိုရင်တော့เนาะအာကျွန်တော်တောက်ခိုင်းတာလည်းမပေါ့သူလည်းတောက်ရှင်လို့ပါပါတယ်ဟုတ်ပါတယ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့နောက်တဲ့ vlog မှာပြန်ပြေးဆုံးပါမယ်အားလုံးပဲတတကျေးဇူးများတင်ပါတယ်